ကျွန်တော်တို့ဒီအနုပညာလောကထဲမှာတရားရောက်ရှိနေတာဘာလဲဆိုတာမျက်စိရစိတ်တမနာလိုစိတ်အလိုတရားကြောင့်မကောင်းပြောခြင်းတဲ့စိတ်ကတာမန်လူတွေထပ်ပုံများတယ်အချင်းချင်းဖဲ့နေကြတာဆိုတော့အချုံးမပြေလို့အဖယ်ခံလိုက်ရတာမျိုးလို့ပါလို့ဆိုတာအဲ့ဒီနေရာတွေမှာအများကြီးကြုံတွေ့ရတာ personal အရာအမြင်ကတ်လို့ကွာအမြင်ကတ်လို့ထားလိုက်ပါဆိုတာမျိုးလဲအဲ့လိုမျိုးကြီးလည်းရှိတယ်ရန်တိုက်ခံရတာကြီးလည်းရှိတယ်နာမည်ဖြတ်ခံရတာကြီးလည်းရှိတယ်ကျွန်တော်ဟိုလိုက်ဖြည့်ရှင်းနေအားလုံးလိုက်ဖြည့်ရှင်းနေပြဿနာကြီးတက်ကုန်ပါလေတန်လဲမတန်ဘူးလीဆိုတော့ကျွန်တော်အဲ့လိုခုနလိုမျိုးပဲကျွန်တော်ခေါင်းထဲကထုတ်လိုက်တယ ကျွန်တော်ဆက်ရောက်လာ2014ပေါ့နော်2014မှာဆက်ပြီးတော့ရောက်လာတယ်ကျွန်တော်အိမ်မှာဆင်းလာတယ်ကျွန်တော်ကနေမှာနေတာပတိန်ကအိမ်မှာဆင်းလာတယ်အိမ်ထဲဆင်မပြေတော့ဒီကရန်ကုန်ငယ်ချင်းစီစီရောက်လာတယ်ရောက်လာတော့သူတို့ကရေချောင်းလေးပဲတက်တယ်ကျွန်တော်ကဘာမှအလုပ်မရှိဘူးအိမ်မှာပဲရှိနေရောအိမ်မှာပဲအမြဲနေနေတော့ပြင်းလာတင်တန်းတစ်ခုတိုင်ရင်ကောင်းမယ်ဆိုပြီးတော့စဉ်းစားမိတယ်အဲ့တော့ငယ်ချင်းတယောက်ကမြှောက်ပေးတယ်မော်ရယ်တင်တန်းတွားတက်လိုက်ပေါ့နော်အဲ့မှာဆိုရင်မင်းနဲ့ဆိုရင်ဆင်ပြေလောက်တယ်ဆိုတော့ဟိုကလည်းအရင်တည်းကအနုပညာဘိုးကပါလာပြီးသားဆိုတော့အာမိုက်တယ်ငါနဲ့အဆင်ပြေတယ်ဆိုပြီးတော့သွားတက်လိုက်တာသွားတက်တဲ့အချိန်မှာဆရာကျွန်လင်းနဲ့တွေ့တယ်အဲတင်တဲ့မစင်းခင်ပဲကျွန်တော်စာချုပ်ချုပ်တယ်ကျွန်တော်အဲ့ရနေစပြီးတော့အနုပညာဆက်ပြီးတော့လှုပ်ဖြစ်တယ်လှုပ်ဖြစ်တယ်ဆိုတာဆရာကျွန်လင်းစီရောက်သွားတော့မော်ရယ်လင်းပေါ့နော်သူကတော့အဓိကမော်ရယ်လင်းဒါပေမဲ့ကျွန်တော်တိတ်ပြီးတော့အဲ့ဘက်ကိုတိတ်ဝါသနာမပါဘူးကျွန်တော်အဲ့ကိစ္စတိတ်မကြွဘူးကျွန်တော်မလှုပ်ချင်ဘူးဆိုတော့ဆရာကိုပွင့်လင်းလင်းပြောတယ်ဆရာကျွန်တော်မော်ရယ်လင်းတော့တိတ်ပြီးတော့မလှုပ်ချင်ဘူးရှိုးတိတ်မလျှောက်ချင်ဘူးဒီမဂဇင်းရိုက်ပါညာပို့စ်ပေးပါညာကျွန်တော်เนี่ยအသိအစင်မပြေဘူးအဲ့တော့ကျွန်တော်မင်းသားပဲလှုပ်ရှင်တယ်ဆိုပြီးတော့သူ့ပွင့်လင်းလင်းတဲပြောလိုက်တယ်ဆိုတော့ तू ကလည်းကဲဆိုပြီးတော့ကျွန်တော်ကို तू ရုပ်ရှင်တင်တန်းနေပို့ပေးတယ်ပေါ့နော်ဇကဝါကိုပို့ပေးတယ်ဆရာဦးမျိုးမင်းစီပို့ပေးတယ်အဲ့ဒါနဲ့ဒီလိုမျိုးလှုပ်ဖြစ်လာတာပါဘယ်လိုဟုတ်အဲပန်မိုးပြီးကူညီပေးခဲ့တာတွေကအများကြီးပဲအများအခုအချိန်ထိဒီနေ့ဒီချိန်ထိကို तू အလိုအိုမတိရလေရှင်ပြောပြရဲ तू ကစီးပွားရေးဘိုင်းမှာရောဒီအနုပညာဘိုင်းမှာရော तू ကနည်းနည်းအထာကျကျဆရာတယောက်ဆိုတော့မတိရရှင်ကျွန်တော်ဒီချိန်အထိသူ့ကိုမေးဖြစ်တယ်တချို့အကြောင်းအရာလေးတွေပါအဲ့လို तू က experience များတယ် तू ကအဲ့လိုစကားပူပြောတတ်တယ်အစားတော့ तू နဲ့ကတိတ်ပြီးတော့အဆင်မပြေဘူးအဆင်မပြေသလိုခံစားရတယ်ဆိုတော့ तू ကစွတ်ပြောတယ်ဆုံးမရင်လည်းအကြမ်းကြီးတွေဆုံးမရတယ်ဆိုတော့အဲခါလေးကျတော့လူငယ်လေဒီလားဆိုတော့မခံနိုင်ဘူးဗျာဒါပေမဲ့နောက်ပိုင်းစိတ်ရင်းကိုတိလာတဲ့အချိန်မှာ तू ဘာပြောလဲဘာဖြစ်လို့ပြောလဲဆိုတာကိုကျွန်တော်တိလာရတဲ့အချိန်မှာအဲ तू ရန်မိုက်တယ်ဆိုပြီးတော့ကျွန်တော်အခုချိန်ထိကျွန်တော်ရဲ့လက်ဦးဆရာပါကျွန်တော်ရန်ချစ်ပါတယ်ရန်လေးစားပါတယ်သူကြောင့်ကျွန်တော်ဒီလိုမျိုးနေရာမျိုးရောက်လာတာပါခင်ဗျာဟုတ်တခုချင်းစီပြောပြရင်ရန်များပါမယ်ဟိုလိုအခက်ခဲဆုံးအရာရယ်လို့မရှိဘူးအရာအားလုံးကခက်ခဲနေတာဗျာခက်ခဲနေရဆိုတော့ကျွန်တော်တို့အရင်လူငယ်ဘဝဖြတ်တန်းလာရတဲ့ဟိုအခြေအနေနဲ့လူမှုဆက်ဆံရေးစိတ်ဓာတ်နဲ့ဒီရန်ကုန်ရောက်လာတဲ့အချိန်မှာအလုံးကွဲပြားခြားနားသာတယ်ဘာမှမတူဘူးလို့မျိုးမတူဘူးဆိုတဲ့ပုံစံမျိုးဖြစ်နေတယ်အဲ့တော့လူတွေနဲ့အဆင်ပြေအောင်ယက်တီနေထိုင်ဖို့ကအရန်ခတ်တယ်ကိုယ်စိတ်နဲ့ကိုယ်စိတ်အတိုင်းလူငယ်ဖြစ်တဲ့အတွက်ကိုယ်စိတ်အတိုင်းဆက်ဆံတယ်ရည်ပြခြင်းနဲ့လူမှရည်ပြတယ်စိတ်ထဲမှာပါပဲနဲ့ for sure လည်းအရင်တည်းကမလောက်တတ်ဘူးဆိုတော့ဒီလူမှုဆက်ဆံရေးဘိုင်းမှာတော်တော်အခက်အခဲဖြစ်တယ်လူမုံများတယ်မုံနေဆိုတာကကျွန်တော်အချုံးမပြေတာမျိုးအာဒီတိုင်းကူကကိုမူးနဲ့ကိုနေနေအောင်မှခြေနေတယ်ခြေနေတာလားဆိုတာဟိုထင်တဲ့ပုံစံမျိုးလည်းရှိတယ်ပြီးတော့အနုပညာလှုပ်တယ်ဆိုတော့ပို့ပြီးတော့အထင်ခံရတယ်ဒီကောင်အနုပညာလှုပ်နေလို့ဒီကောင်ဒီလိုမျိုးကြောင့်မော်ရယ်မှုတ်လို့ခြေတာလားဆိုတာကိုကိုဘက်ကဘာမှမတုတ်ဘာမှမပြောမဆိုနဲ့အော်တိုသူတို့ကသူတို့စိတ်ထဲမှာထည့်ထားပြီးသားဆိုတာမျိုးတွေရှိတယ်အဲ့တော့အဲ့ဒီလူမှုဆက်ဆံရေးကိုအရင်ဆုံးတော်တော်ခက်ခက်ခဲကြော်ဖြတ်လိုက်ရတယ်ကျွန်တော်စိတ်ထဲကိုအရင်အထက်ပို့ပြီးတော့သဘောကောင်းအောင်ကျွန်တော်စိတ်ကိုပို့ပြီးတော့ဖြူစင်အောင်လူတွေကိုမကောင်းမမြင်တတ်အောင်ကျွန်တော်လှုပ်လိုက်တယ်အဲ့တော့ရင်ထဲကနေပြီးတော့ရည်ပြလိုက်နိုင်တယ်ခုနကတော့ကျွန်တော်ပြောသလိုမျိုးကျွန်တော်စူးစမ်းပြီးရည်နေအဲ့အပြုံးကြီးကစစ်မှန်တဲ့အပြုံးကြီးဖြစ်နေမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်အဲ့လိုစူးစမ်းလိုက်တဲ့အခါမှာကျွန်တော်စစ်မှန်တဲ့အပြုံးနဲ့ကျွန်တော်စိတ်ထဲကပါတဲ့လူမှုဆက်ဆံရေးမျိုးကိုကျွန်တော်ရပါတယ်စင်ပြေပါတယ်ဒီအချိန်မှာတော့ဘေးဆက်တာတွေရုံးကန်တာတွေကကျတော့အလိုအချိန်နေရှိမယ်ပြီးတော့အလို
အရင်ဝင်အခုဝင်တဲ့ဟာတွေကတော့လွယ်တယ်ဗျာတလွယ်ဒါဒါအစမှန်တဲ့အနုပညာလည်းဟုတ်ချင်မှဟုတ်မယ်အဲကျွန်တော်တို့ဝင်တဲ့အချိန်တုန်းကတော့လွယ်တယ်ခတ်တယ်လားဆိုတော့လည်းမဟုတ်ဘူးဟိုကိုကိုကဒီဒီဟာကိုဝါသနာပါပဲမဲ့လေကံပါမှဖြစ်မှာလေဝင်ကျင်လို့ရတဲ့အချိန်မှဖြစ်ဒါပေမဲ့ဝင်လိုက်တဲ့အခါမှာတော့သူ့ဟာနဲ့သူအေးစစလေးရောက်လာတယ်ဒီအနုပညာလောကတွေကိုဖြတ်တန်းရတာကြီးကုနာပေးဆက်ရတာကြီးကကြတော့အဲ့လိုအချိန်နေရှိမယ်မြည်ရည်တွေရှိမယ်မသွားချင်တဲ့နေရာတွေသွားရတယ်မစားချင်တာတွေစားရတယ်မလုပ်ချင်တာတွေလုပ်ရတယ်အဲ့လိုစိတ်ပိုင်းဆိုင်ရာထိခိုက်မှုတွေလည်းအများကြီးရှိတယ်ကျွန်တော်ကကြတော့အဲ့လိုမျိုးတစ်ခုခုထိသွားပြီကိုအဲ့လိုမျိုးဖြစ်သွားပြီဆိုရင်ဒီဟာကိုငါမရရအောင်ငါလုံနိုင်တယ်ငါထားတော့အဟိုအနုပညာလောကရဲ့ဝင်ပြီးတော့နှစ်နှစ်သုံးနှစ်လောက်ကြာတဲ့အချိန်မှာကပို့ပြီးတော့ဖြစ်တယ်လူတိလာတယ်အဲ့လိုဟိုရုပ်ရှင်ကားလေးတွေထွက်လာတယ်အဲ့အချိန်မှာစပြီးတော့အလုပ်လုပ်ရတဲ့အချိန်ခုနကတော့ရိုက်တယ်ရိုက်ရတယ်ဆိုတော့ဟာဟိုဒီအနုပညာရဲ့လောကရဲ့ဝင်တယ်မော်ဒန်တန်တက်တယ်ဆိုတာဒါစတဲ့အချိန်မဟုတ်သေးဘူးဒါကစစကြိုးစားတဲ့အချိန်ပဲနေရာတစ်ခုကိုရောက်ပြီးဟိုလူနည်းနည်းလေးတိလာတဲ့အချိန်မှာစလုပ်ရတဲ့အချိန်အဲ့အချိန်ကတိုင်ပတ်တာအဲ့အချိန်ကအဆိုးဆုံးပဲအဲ့အချိန်ဒီအဲ့အချိန်ဒီမှာကျတော့ဟိုပို့ပြီးတော့များတယ်ပေါ့အစားမိုင်းဆန်းတဲ့သူကြီးချွတ်တမကျွန်တော်ဗီဒီယိုကားလေးထွက်လိုက်တယ်ပြီးတော့အဲ့ဒါပြီးတော့ပဲဆွကြားရိုက်တယ်ဆွကြားထွက်လာပြီးသွားတဲ့အချိန်မှာအဲ့လိုခုနညီမပြောသလိုမျိုးပေါ့အဲ့လိုအချုံးမပြေလို့အဖယ်ခံလိုက်ရတာမျိုးလို့ပါလို့ဆိုတာအဲ့ဒီနေရာတွေမှာအများကြီးကြုံတွေ့ရတယ် personal အရာအမြင်ကတ်လို့ကွာအမြင်ကတ်လို့ထားလိုက်ပါဆိုတာမျိုးလဲအဲ့လိုမျိုးကြီးလည်းရှိတယ်ရန်တိုက်ခံရတာကြီးလည်းရှိတယ်နာမည်ဖြတ်ခံရတာကြီးလည်းရှိတယ်အဲ့လိုအဲ့လိုမျိုးတွေပေါ့နော်အဲ့ဒါတွေကိုကြတော့ကျွန်တော်တို့ဟိုလိုက်ဖြည့်ရှင်းနေအားလုံးလိုက်ဖြည့်ရှင်းနေပြဿနာတွေတက်ကုန်ပါလေအတန်လည်းမတန်ဘူးလေဆိုတော့ကျွန်တော်အဲ့လိုခုနလိုမျိုးပဲကျွန်တော်ခေါင်းထဲကထုတ်လိုက်တယ်ဒီလိုမျိုးထပ်မဖြစ်အောင်ကျွန်တော်နေတယ်ဒါကငါ့ကိုဒီလိုမျိုးမဖြစ်အောင်လှုပ်လိုက်တာပဲဆိုတာမျိုးကျွန်တော်ပြားသလိုမျိုးကျွန်တော်ခံစားရတယ်အဲ့တော့အဲ့အဲ့လိုမျိုးတွေထပ်မဖြစ်အောင်ကျွန်တော်အများကြီးကြိုးစားတယ်ဖြစ်ပြီးသားအရာအမားတစ်ခုနောင်တာတစ်ခုဝမ်းနေစရာတခုမျက်ရည်တခုရှိလာခဲ့ပြီဆိုရင်အဲ့ဟာကိုနောက်တစ်ခေါက်ထပ်မဖြစ်အောင်လုံးဝထပ်မဖြစ်အောင်ကျွန်တော်ဒီနေ့ဒီချိန်ထိစူးစမ်းတယ်အရာရာတိုင်းကိုအနုပညာလောကပုံများတယ်ဒါတဲ့ပဲပြောတာလေကျွန်တော်စကားရည်နဲ့လည်းရှောက်မပြောချင်အနုပညာလောကပုံများတယ်ဆိုတော့ဒီအနုပညာလောကထဲမှာဒီထဲမှာလူအများကြီးရှိပေမဲ့တင်မလားတခြားကြည့်လိုက်ရင်လက်တဆုပ်စာပဲဗျာအရင်လေးမများပြားနေဘူးဒါပေမဲ့ကျွန်တော်တို့ဒီအနုပညာလောကထဲမှာတောင်းရောက်ရှိနေတာပါလေဆိုတော့မြစ်ဆရာစိတ်ကျွန်မနာလူစိတ်အဲ့လိုအဲ့လိုတောင်းရောက်မကောင်းပြောခြင်းတဲ့စိတ်ကတာမန်လူတွေထပ်ပုံများတယ်အချင်းချင်းကိုဖဲ့နေကြတာဆိုတော့အဲ့လိုမျိုးတွေပေါ့နော်အဲ့ဒါတွေကိုကကျွန်တော်ဒီတိုင်းကြော်ဖြတ်လို့မရအောင်ရှိနေမှာပဲဒါဒီလိုမျိုးကဒီအားလေပတ်နေရပဲခေါရိုးကျိုးနေပြီဆိုတော့ကျွန်တော်ကလေးလူရှုမှရမှာလေကိုတကယ်လေတကယ်ကျူးလွန်ခဲ့တယ်တကယ်လှုပ်ခဲ့တယ်ဒီအမားတွေလှုပ်နေတယ်ဆိုရင်တော့ဒါကျင်းနေတယ်ပြုတ်ပြင်းရမှာလူပြောခံရပြီဆိုတော့ဒါကိုမားနေလို့လေကိုမားနေတာကြီးလည်းရှိခဲ့ပါတယ်ဟိုမမားပဲနဲ့ငါဘာမှမလုပ်ဘဲနဲ့ငါ့ကိုအကုန်လုံးပြောရဲလို့ပဲကျွန်တော်မပြောဘူးเนาะကျွန်တော်မားတာကြီးလည်းရှိတယ်ကျွန်တော်ကိုစိတ်ကိုမပြုတ်ပြင်းအကောင်းဆုံးမပြုတ်ပြင်းနိုင်သေးတာလည်းရှိတယ်မရင်ကျက်သေးတာကြီးလည်းရှိတယ်ခုနပြောသလိုမျိုးတွေလည်းဟိုတစ်ဖက်ကနေပြီးတော့ဟိုအမုံတရားတစ်ခုကြောင့်ကျွန်တော်တသက်ဖဲ့တာမျိုးကြီးလည်းရှိတယ်ဗျာဆိုတော့အဲ့ဒါတွေကိုကျွန်တော်ရအောင်ပြုတ်ပြင်တယ်လေလူရှုတယ်လူလူရှုရမယ်ဆိုတဲ့ဟာကိုရအောင်လေလူရှုပြစ်တယ်အဲ့တော့အေဂျင့်နဲ့ကျွန်တော်ဘာပြဿနာမှမဖြစ်ဘူးအားလုံးအဆင်ပြေတယ်စိတ်လည်းအဆင်ပြေတယ်ကျွန်တော်အာရုံမနှောက်တော့ဘူးစိတ်ထဲမှာဒါကိုတွေးပြီးတော့ဒေါသကြီးလည်းကျွန်တော်ဖြစ်မနေတော့ဒေါသမဖြစ်တဲ့အချိန်မှာဘာဖြစ်လဲဆိုတော့ကျွန်တော်လှုပ်တင်လှုပ်ထိုက်တဲ့အရာတွေကိုကျွန်တော်ပို့ပြီးလှုပ်ဖြစ်တယ်ပို့ပြီးအေးအေးဝါတယ်ပို့ပြီးတော့အဆင်ပြေတယ်ကောင်းတဲ့အရာတွေပို့ပြီးလှုပ်ဖြစ်တယ်ဟုတ်တယ်တော်တော်ခံရတယ်ဒါပေမဲ့ကျွန်တော်ကိုကုညီပြီးတော့အခုနပြောသလိုမျိုးကျွန်တော်အချုံးမပြေဘူးဆိုရင်လည်းကျွန်တော်ကိုကုညီပြီးတော့ကျွန်တော်စေနာထားရတဲ့လူကများတယ်အမြတ်တယောက်ချင်းစီကိုကျွန်တော်အခုချိန်ထိမမေ့ဘူးကျွန်တော်ခေါင်းထဲထည့်ထားတယ်ရင်ထဲထည့်ထားတယ်ငါ့ပေါ်ဂျေဆုရှိခဲ့တဲ့လူဖြစ်တယ်ဆိုပြီးတော့ကျွန်တော်အဲ့ဒီတယောက်ချင်းစီကိုကျွန်တော်အခုချိန်ထိကျွန်တော်ရင်ထဲထည့်ထားကျွန်တော်ဘာမှမမေ့ဘူးသူတို့စီလည်းကျွန်တော်အမြဲတမ်းရောက်ဖြစ်တယ်အမြဲတမ်းတွေးပြတယ်အမြဲတမ်းစကားတွေပြောပြတယ်သူတို့လိုအပ်တာတခုခုရှိတယ်ဆိုရင်ကိုယ့်ဘက်ကအကောင်းဆုံးပြန်ပြီးတော့ဒီအချိန်မှာကိုယ်ပြန်ကူညီပေးနိုင်ခဲ့တယ်ဆိုရင်ကျွန်တော်ရအောင်ပြန်ပြီးတော့ကူညီပေး
ကျွန်တော်ကိုအရင်ကတန်ဖိုးထားပြီးတော့ကျွန်တော်ချစ်ပေးတဲ့အတွက်ကျွန်တော်ကျေးဇူးတင်ပါတယ်ဆက်ပြီးတော့လည်းချစ်ပေးကြပါလို့ကျွန်တော်ပရိသတ်တွေအားပေးရချိုးနဲ့အောင်ကျွန်တော်အမြဲတမ်းကြိုးစားနေပါတယ်လို့သူတို့ချစ်တဲ့သူတို့တန်ဖိုးထားတဲ့အမှုပညာရှင်ကောင်းတယောက်ဖြစ်အောင်အမြဲတမ်းကြိုးစားနေပါတယ်လို့